ဒီမှာမြင်နေရတာကဟိုးလုံခဲ့တဲ့နှစ်ပေါင်း80ကျော်တုန်းကဒေါ်ဦးစွန်းတည်ထောင်ခဲ့တဲ့ဘိုးဘွားတွေရဲ့ရိတ်သားဘဝရဲ့နေဝင်ချိန်ဘဝရဲ့စီစာချိန်အတွက်ခိုးလုံရာဘိုးဘွားရိတ်သားဟောဒီနိုင်ငံအသက်60ကျော်တက်ကြီးရွယ်ကလေးအုပ်ချုပ်နေတဲ့နိုင်ငံဒီမြန်မာပြည်လူ့ရဲ့ငါးပုံတပုံရှိနေတဲ့တက်60ကျော်တန်းတက်ကြီးရွယ်ကလေးရဲ့ဘဝဂုံတိတ်ကရှိစွာဘယ်လိုရှင်သန်နိုင်မလဲဆိုတော့ဆွေးနွေးကြအောင်ဒီ debate တောင်းဝင်ထပ်ပါခင်ဗျအမေမဆွမ်းတွေပဲပြောပြောတက်ကြီးရွယ်တွေပဲပြောပြောကျွန်တော်တို့ဖိုးဖွားတွေလူပဲပြောပြောသူတို့တွေလူကုံတိတ်ခါနဲ့အညီဘယ်လိုတက်ရှင်နိုင်ကြမလဲဆိုတော့ကိုဆွေးနွေးတုံ့ပြန်တင်ပြမယ်ဒီတစ်ပတ် TVB Debate Season ဖြစ်ပါတယ်ဒီ Season အတွက်ဖိတ်ကြားထားတဲ့သူတွေကိုမိတ်ဆက်ပေးခြင်းပါတယ်ဒေါက်တာခေတိကျော်ပါဒုတိယညွှန်ကြားရေးမှူးလူမှုကွန်ရက်ဦးစီးဌာနတက်ကြီးရွယ်ကိုနေပိုင်းစောင့်ရှောက်ရေးကေဟာတာဝန်ခံဖြစ်ပါတယ်နောက်တစ်ယောက်ကဒေါက်သင်းရွှေစင်လှိုင်ပါခိုလုံရိတ်တာပရဟိတကွန်ရက်တီထောင်သူတယောက်ဖြစ်ပါတယ်နောက်တစ်ယောက်ကဒေါက်ခင်းစားနိုင်ပါမနက်ငယ်ဆိုင်ရာလက်ထောက်ဌာနကိုယ်စားလှယ်ကုလသမဂ္ဂလူ့ရေးဆိုင်ရာရမုံငွေအဖွဲ့ရဖြစ်ပါတယ်နောက်တစ်ယောက်ကဦးထေဦးစိန်ကျွန်းမျိုးသားလွှတ်တော်ကိုယ်စားလှယ်ဖြစ်ပါတယ်ခင်ဗျာဒီလူငယ်တွေရောအမျိုးသမီးတွေရောတိုင်းရင်းသားတွေရောတခြားသူတွေအလွှာပေါင်းစုံရဲ့အခွင့်အရေးတောင်မှဘာမှမသိကြသေးတဲ့နိုင်ငံဆိုတော့နော်အလုံးမလုံးနိုင်တော့တဲ့အုံမင်းစွမ်းတွေတတိရွယ်တွေသူတို့အခြေအနေဘယ်လိုရှိသလဲဆိုတာကိုလေသက်ဆိုင်ရာ area လေးတွေကကိုအမြင်လေးနဲ့ကိုလေးတုံ့တက်ကြည့်ရအောင်နော်တက်ကြည့်ရဖို့ပွားရခြင်းလေးဘယ်လိုရှိလဲဆင်မဟုတ်ကဲ့ပါလက်ရှိတော့ကျမတို့နိုင်ငံလူဦးရေတန်60ကျော်မှာဆိုရင်တော့ဘိုးဘွားတွေက900ခန့်နှုန်းပေါ့အဲ့ဒါဆိုတော့ကျမတို့10ယောက်မှာတယောက်နှုန်းကတော့ဘိုးဘွားတွေဖြစ်နေကြပြီကျမတို့နိုင်ငံရဲ့တက်ကြည့်ရကိုသတ်မှတ်ချက်ကတော့အသက်60အထက်ဆိုရင်တက်ကြည့်ရကိုသတ်မှတ်ပြီအဲ့တော့သူတို့မှာမိသားစုမှာရှိနေတဲ့ဘိုးဘွားတွေရှိတယ်လို့ဒီ900မဲတဲ့ဘိုးဘွားတွေလည်းရှိတယ်ဒါပေမဲ့သူတို့ရဲ့ data အတိအကျကိုတော့ကျမတို့ကတေချာစမ်းစစ်ပြီးမှပဲပြောလို့ရမယ်ပေါ့နော်ဟုတ်ကဲ့ဆမကိုကိုတိုင်းလဲကိကိုတွေ့ကြုံနေနေပြောပါအောင်သူတို့အချင်းနေတက်ကြီးရွယ်ကိုတော်တော်များများတော့ချမ်းသာရယ်လဲချမ်းသာတယ်လျောက်အခုဒီလိုခေကြီးထဲမှာပေါ့နော်အိမ်တွင်းမှာအထီးကျန်နေကြတယ်သူတို့အိမ်မှာရှိတဲ့လူတွေအကုန်လုံးအပြင်ထွက်ပြီးစီးပွားရှာကြတယ်မြေးတွေပါလေဆိုတော့အခုငငယ်လေးတွေကကြောင်းနေပို့တယ်ဒါချမ်းသာတဲ့လူတွေပါနောက်လူလဲတန်းစားကြတော့လဲအဲ့လိုသားသမီးတွေသူတို့ကြောင့်ရုံးကန်ရတာပေါ့နော်သားသမီးတွေနဲ့တို့တို့ပါမရုံးကန်ရတယ်နောက်တစ်ခုကျတော့အစွန်ပြစ်ခံသူတို့သားသမီးတွေဒီဆွေမျိုးတိုင်းဝိုင်းနေရသူတို့ကနဲ့သူတို့ကိုစားဖို့အတွက်မနေ့ရုံးကန်နေရတဲ့အတွက်ဒီလူတွေကလမ်းဘေးရောက်သွားကြတယ်ပေါ့ဒီဘိုးဘွားရဲ့တာတွေပို့ဖို့ကြတော့လဲတိတ်အစင်မပြေဘူးပေါ့နော်စီးမြင်းတွေဘောင်တွေသူကနဲ့သူရှိတာဆိုတော့လမ်းဘေးရောက်သွားကြတယ်မခင်စားတိုင်းရှင်းပြလို့ရမလားခင်ဗျာဒီလူကြီးရမုံငွေကဒီစင်းင်းတွေကောက်တဲ့ခါမှာလက်ရှိဟိုမင်းမဆွမ်းနေတဲ့အချိန်တွေမှာဘယ်လိုများတွေ့ရဟုတ်ကဲ့ဒီကျွန်မကတော့ဒီ2014ခုနှစ်လူဦးရေနဲ့အိမ်ကြောင်းရတကောင်စီကိုအခြေခံပြီးပြောရမယ်ဆိုရင်အသက်60နှစ်နဲ့အထက်ဆိုလို့ရှိရင်တော့4.5တန်းရှိတယ်သူကတော့တနိုင်ငံလုံးလူရေ900ခန့်တုံးပေါ့အကယ်၍ဒီ65နှစ်နဲ့အထက်ကိုကြည့်မယ်ဆိုလို့ရှိရင်တော့3တန်းရှိတယ်3တန်းရှိဆိုတော့ဘာဖြစ်လဲဆိုတော့ကျွန်မတို့ရှိမှာတော့ဒီ60လူမြန်မာနိုင်ငံမှာတွေ့တာတော့သူရဲ့ပင်စင်နဲ့တွေ့ပြီးမဲ့ဒီနိုင်ငံတကာအရတော့သူက65နှစ်ကနေစတွေ့တယ်ပေါ့နော်ဆိုတော့ကျွန်မဒီမှာအထူးပြုပြီးပြောချင်တာကဘာလဲဆိုလို့ရှိရင်ကျွန်မတို့ရှိမှာတကောင်စီ83 83 2014ကောက်ခဲ့တယ်ဆိုတော့အဲ့3ခုလုံးကိုနှိုင်းရှင်ကြည့်လို့ရှိရင်မြန်မာနိုင်ငံမှာရှိတဲ့တက်ကြီးလူဦးရေဟာတိုးပွားလာတဲ့ဟာကိုကျွန်တော်တို့တွေ့ရတယ်တိုးလာနေဟုတ်ကဲ့အဲ့ဒါကိုဒီအတိအကျနဲ့ပြောရင်ကျွန်တော်တို့ aging index နဲ့ကျွန်မနည်းနည်းပြောချင်တယ်ပေါ့65နှစ်နဲ့အထက်ရှိတဲ့လူဦးရေကိုအသက်15နှစ်အောက်ရှိတဲ့လူဦးရေနဲ့နှိုင်းရှင်တာပေါ့ဆိုရင်ဒီ83ခုနှစ်မှာဆိုလို့ရှိရင်အသက်15နှစ်အောက်ရှိတဲ့လူတရာမှာဒီအသက်65နှစ်အထက်က 16.5 ယောက်ပဲရှိတယ်ဒါပေမဲ့အခု2014ဒီအချက်သတင်းချက်လက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင်15နှစ်အောက်လူဦးရေတရာမှာဒီအသက်65နှစ်နဲ့အထက်လူဦးရေဟာ 31.1 ရှိတိုးလာတာဆိုတော့တော်တော်ဆိုးရည်စရာကောင်းဟုတ်ကဲ့တိုးလာတဲ့အခါမှာ2050ကိုကြည့်မယ်ဆိုလို့ရှိရင်ဒီလူဦးရေ index ကဘလောက်ဖြစ်လာနိုင်တယ်လဲဆိုရင်အသက်60နဲ့အထက်ဟာအခု900ခန့်နှုန်းကနေမြန်မာတိုင်းနိုင်ငံလုံးလူဦးရေရဲ့200ခန့်နှုန်းဟာတက်ကြီးရွယ်ဦးတွေဖြစ်လာမယ်လို့ခန့်မှန်းတယ်ဆိုလိုတာက9ယောက်မှ1ယောက်ဟာတက်ကြီးရွယ်ဦးတွေဖြစ်မယ်ပေါ့လူပြန်ကယ်ကဟိုဟိုကကြေညာထားတာရှိတယ်နော်ဟို60လူအုပ်ယုံ80နော်ဟိုတကြီးရွယ်ကို3000လောက်စောင့်ရှောက်နေပါတယ်ဆိုလို့ရှိရင်တနိုင်ငံလုံးမှာ3000လောက်ပဲဒီအစိုးရအနေနဲ့စောင့်ရှောက်နေတယ်ဆိုတော့နောက်နေတယ်လို့ဖြစ်မနေဘူးတကယ်တော့လေဘိုးဘွားရိတ်တာကလူငယ်ပြန်ဖွင့်တာမဟုတ်ရှင်လူမှုဝန်ထမ်းဦးစီးဌာနကဖွင့်တာမဟုတ်ပါဘူးဒါကသက်ဆိုင်ရာကျမတို့1915အဖွဲ့
ွားဒုံးစွန်းလက်ထက်ကလေးကဒီစေတနာရှင်နေဟိုလေဟိုလှူဒန်းတဲ့သူတွေအားလုံးစုစည်းပြီးတော့ဘဝရေးသားဆိုတာဖွင့်လာတာပါအဲ့တော့လူမုန်နံဦးစီးဌာနအနေနဲ့ကြတော့အဲ့ဒီဘဝရေးသားတွေကိုကျမတို့ကနှစ်စဉ်ထောက်ပံ့ကြေးတွေပေးပြီးတော့အတိမတ်ပြုတဲ့ဤပညာထောက်ပံ့တယ်အားလုံးပေါင်း3000ဆိုတာဟုတ်လားအဲ့တော့အဲ့ထဲမှာမှစောင်းရှောက်မှုပေးနေနိုင်တာ3000ကျော်ပဲရှိပါတယ်ရှင်ဒါကအများကြီးကိုလေကတော့လမ်းချုံမှုမပြုတ်နိုင်တဲ့အခါမှာကျမတို့ကနောက်ထပ်နီလန်းနေစဉ်းစားလာရတာပေါ့နော်ဆိုတော့သူကဘဝရည်သားဆိုတော့သူကဒီ institution သဘောပေါ့ဒီမှာပဲနေရထိုင်ရတယ်ဒီလိုမျိုးသဘောကနေပြီးတော့နောက်တစ်ခါကျမတို့ကအိမ်နိုင်ရာရောက်စောင့်ရှောက်ခြင်းဆိုတာကိုကျမတို့အစပြုခဲ့ပါသေးတယ်ရှင်ဟုတ်တော့နေစောင့်ရှောက်တဲ့ဟာဒါကတော့နောက်ဆုံးတစ်ခုပါရှင်ကျမကတော့လက်ရှိကတော့နေပိုင်းစောင့်ရှောက်ရေးဂီဟာမှာတာဝန်ယူနေတာဒါလည်းနောက်ထပ်စောင့်ရှောက်နေတစ်မျိုးပါရှင်ဒါကတော့ဘာလဲဆိုဘဝရည်ရဲ့စိတ်ပိုင်းဆိုင်ရာသူက aging in place ဆိုတာလေသူတို့နေခဲ့တဲ့နေရာလေးမှာတယောက်တည်းပဲနေရနေရရတဲ့လောက်နေသွားကြတာသူတို့ရဲ့စိတ်ပိုင်းဆိုင်ရာခံစားမှုပေါ့နော်အဲ့တော့ကျမတို့ကဒီ day care center ဆိုတာဟိုအိုးအိမ်ရှိတယ်ဟိုမိသားစုရှိရှိမရှိရှိသူတယောက်တည်းလဲနေတာလဲဖြစ်နိုင်တယ်ဒါပေမဲ့နေခဲ့မှန်းလေးမှာသူ့ရဲ့အထီးကျန်ဆံမှုလေးတွေကိုနေပိုင်းမှာကျမတို့စီမှာရွယ်တူခြင်းလာတွေ့ခြင်းအဖြစ်ဒါပေမဲ့ကျွန်တော်တို့ပြည်တော်သူတောင်သားဖိုးဖွားတွေတော်တော်လွယ်ဦးတယ်နော်အခုကကျမတို့ကဒါရှေ့ကနေနီနီနန်းလေးရှိတယ်ဆိုတာကိုချပြတာပေါ့နော်အဲ့ဒါပြည်သူလူထုကသိရှိပြီးဒါတွေကိုကိုယ်နေရာမှာလေးနဲ့ရှိတဲ့အရင်းအမြစ်ကလေးနဲ့လုပ်ပေးလို့ရနိုင်မှာလားဆိုတာလေးကိုကျမတို့ကနီနန်းလေးပြပေးခြင်းလို့ဒီ day care center ကို2013မှာဖွင့်ခဲ့တာပေါ့နော်အဲ့တော့မနိုင်မနေတော့ဖြစ်နေတာသိကြတယ်ကျွန်တော်တို့ဒီပရာဟိတဂေဟာတွေစီမှာပုံနေမှာပေါ့နော်တမီးကအဲ့လိုမျိုးတခြားရိတ်တာတိုင်းရိတ်တာတိုင်းကအဲ့လိုမျိုးသူတို့ရဲ့စီမင်းစီကန်းနေဟိုဘောင်နေနဲ့ဝင်မှလက်ခံတဲ့အတွက်ဒီဟာဒါဒါမဲ့တမီးဟိုဟာပေါ့နော်စဉ်းစားမိတာလူဟာစွန့်ပစ်ခံမဟုတ်ဘူးလေအမိုက်မှမဟုတ်တာအဲ့တော့တယောက်မသိရင်တယောက်ကတော့ကောက်သိမ်းရမှာပဲအဲ့တော့ကြံတဲ့ရိတ်တာဗေရိတ်တာမှလက်မခံဘူးဆိုရင်တမီးကလက်ခံပေးတယ်လက်ခံစားနိုင်လို့အနေနဲ့ကြတော့ကောဘယ်လိုအကြံပြုချက်တွေများရှိမလဲဒီအစိုးရဘိုင်းကောတခြားဒီပရာဟိတအဖွဲ့တွေကိုမြန်မာနိုင်ငံမှာဒီတက်ကြီးရွယ်အိုးဆိုတာကဒီလူဒီကျမတို့မိသားစုအဲဒီစင်ဆက်စောင့်ရှောက်မှုရပါဗောနော်ဒါဟာတာဝန်ရှိတယ်လို့ခံယူထားတဲ့ချစ်စရာတလေးရှိပါတယ်အဲ့တော့တကယ်တမ်းတတိကျမတို့ပြန်ကြည့်မယ်ဆိုရင်ဒီအသက်ကြီးရွယ်အိုးတွေရဲ့အခြေအနေကဘာလဲသူတို့အခုဘာလုပ်နေကြသလဲသူတို့ရဲ့လက်တွေ့ပြဿနာတွေသူတို့ရဲ့စိုးရိမ်မှုတွေသူတို့ရဲ့မျှော်လင့်ချက်တွေဟာဘာလဲပေါ့အဲဒီကျမတို့ကဒီတက်ကြီးရွယ်အိုးတွေကိုကာကွယ်ဖို့ပြုစုစောင့်ရှောက်ဖို့ဒါမှမဟုတ်လှူဒန်းဖို့စွန့်ကြဲဖို့ဆိုတော့အမြင်ရှုထောက်แท้จ่อลูมีจมารู้จี้พุโลลาเด้บ่เนาะอะคูပြောตุลูบ่ตรุขွင့်นี่ตรุขันษาพุตรุเป็ดตานาบาเลยဟုတ်တယ်ตองยันနေเสียမလို့ပဲเนี่ยตรุขันษาพွင့်ဟောอလိုလျောက်ရရဲစနစ်ဟုတ်ကဲ့မရှိသေးတယ်ဟုတ်ကဲ့အဲ့လိုထဲသွင်းစဉ်းစားတဲ့အခါမှာ policy ဘိုင်းလို့ပြောတယ်နိုင်ငံတော်ဘိုင်းကလိုအပ်တဲ့ဥပဒေတွေ budget တွေအစီအမံတွေချပြီးလုတ်ไก่မှသာလင်းဒီဟာအဆင်ပြေနိုင်မယ်ပေါ့เนาะအခုလက်ရှိမြန်မာနိုင်ငံမှာရှိတဲ့တက်ကြီးရဲ့ဘာလုပ်နေကြလဲလို့ပြောရင်ဒီ2014လူဦးရေနဲ့အိမ်ချောင်းရတကောင်စင်းမှာကျမတို့ဘာတွေ့လဲဆိုရင်အသက်60နဲ့အထက်လူတက်ကြီးရွယ်ကို3ယောက်က1ယောက်ကလုံလုံတယ်အဲဒီ65နှစ်ဆိုရင်တော့အဲ့ဒီ65နှစ်လူဦးရေ5ယောက်က1ယောက်ကလုံလုံနေတယ်ဆိုတော့ဒီတက်ကြီးရွယ်ဦးလေးအလုံလုံနေတယ်ဆိုတော့အချက်လက်ကိုကျမတို့တွေ့ရတယ်ဆိုတော့ဒါပေမဲ့အလုံလုံနေတယ်ဆိုတဲ့ဟာကဘာမှမလုံနိုင်လို့အကူအညီမဲ့နေတာနဲ့ဆိုင်ရင်သူအတူတခုလေးလုံနေတာကပို့ပြီးတော့ဂုံတိုက်ခါမရှိဘူးလားဆရာမတို့သင်တန်းနေပေးတာလည်းရှိတယ်ဟုတ်ကျွန်မအဲ့ဆိုတစ်ချက်ထည့်ပြောချင်သေးတယ်အဲ့တော့အဲ့ဒီသူတို့တွေဘယ်နေရာမှာအလုံလုံနေလဲလို့ကြည့်လိုက်တဲ့အခါမှာ60ရာခိုင်နှုန်းကျော်ကလေယာဂန္ဓာမှာအလုံလုံနေအောင်တွေ့ရတယ်ဆိုလိုတာကဒီကာယခွန်အားနဲ့ပင်ပင်ပန်းပန်းအတုံးပြီးအလုံအသက်ကြီးရွယ်အိုတွေဟာအလုံလုံနေတယ်ဆိုတာကိုကျွန်မတို့တွေ့ရတယ်ပေါ့နော်တက်ရွယ်နဲ့လိုက်ဖက်တဲ့ဟုတ်ကဲ့ပေါ့ပေါ့ပါပါအလုံမျိုးကျွန်တော်တို့မှာဖန်တီးပေးနေတာမျိုးမရှိသေးဘူးပေါ့နော်အဲ့လိုပြောရမှာတကယ်ကတော့ကျမတို့ကဟုတ်တယ်သူတို့ကိုလုံနိုင်စွမ်းရှိသည့်အထိလှုပ်ခွင့်ပေးဖို့ကိုကျမတို့ကဒါသူတို့ရဲ့တတ်ဆုံးတိုင်းနေသွားဖို့ဆိုတော့ကျမတို့ကအားပေးရမယ့်အတွက်အလုံလုံနိုင်ခွင့်ရှိလုံးလှုပ်ခွင့်ပြုပေးရမှာတကယ်တကယ်ကတော့လှုပ်ဖို့နေရာလေးအပြင်ကိုလှုပ်တတ်ဖို့သင်ပေးစရာဟုတ်တယ် skill တွေပါကျမတို့ကကျွမ်းကျင်မှုတွေပါသင်ပေးရမှာအခုတော့မလုံနိုင်သေးဘူးလားအဲ့တော့ဒါအတွက်ကိုကျမတို့ကဒါပဲပြောပြော policy ဆိုတာရှိလာတော့မှာပေါ့နော်ကျမတို့ကဒီပြဿနာတွေဖြစ်နေပြီ policy ဆိုတော့ဆရာဦးကြီးဦးတို့ဆီရောက်လာပြီဒီတက်ကြီးရွယ်တွေစောင့်ရှောက်မှုဥပဒေကျွန်တော်တို့ကြားရပါတယ်အဲ့ဒီဥပဒေကျန်းဟာရောလုံလောက်ပြီလားအခုလက်ရှိဖြစ်နေတဲ့ပြဿနာတွေကိုခြုံမိငုံမိပြီလားတက်ကြီးရွယ်ကိုဥပဒေဆိုတဲ့ဟာဘာလဲဆိုတာအကြမ်းမြင့်ပြောပြရရင်တက်ကြီးရွယ်ဥတွေကိုနိုင်ငံတော်ကတာဝန်ယူပြီးတော့နိုင်ငံတော်မှာတက်ကြီးရွယ်ကိုဆိုင်ရာဟလာဟိုအမျိုးသားအဆင့်ကော်မတီကြီးကိုဖွဲ့မယ်ကျွန်တော်တို့ကဥပဒေထဲမှာတော့အသက်60ကျော်ပြီးအားကိုးရမဲ့တဲ့အားကိုးရမဲ့တဲ့ဆိုတဲ့အတိတ်ပဲကကိုမရက်တည်နိုင်တော့တဲ့အနေထားအကုန်လုံးသူကသူမိဘသားသမီးရှိမရှိရှိဆက်သွားပြောသလိုချမ်းသာတဲ့အိမ်ထဲမှာလည်းဒုက္ခရောက်နေတဲ့တကြီးဝယ်တွေအများရှိတယ်အိမ်တွင်းအပေကလည်းရှိတယ်အိမ်တွင်းပဲအဲ့ဒီလူတွေအားလုံးကိုကိုအလုပ်လုပ်ပြီးတော့ဟလာဝင်ငွေရအောင်လုပ်နိုင်အောင်ပြီးရင်ကိုယ့်ရဲ့ဘဝကို
จีจีแน่นแน่เนี่ยเปียวๆชุนชุนเนี่ยตัดส่งไต่นี่ตัวเอานายงานเราก็นี่พี่รอแต่จีอยู่คนยี่ดีตั้มมาไปไหมพี่เองไอ้ที่ไล่ส่งเช่าเด็ดสนิทดีที่จันนรุไอ้อยู่ดีเลยมาแล้วผู้เปลี่ยนเส้นท่าบาร์เลยดีตัดจีอยู่รอแล้วตัดจีอยู่เรื่อยเช่นนี้ဒီဖိုးဘွားရဲ့အချိန်လေးနဲ့ပတ်သက်တဲ့ဗီဒီယိုသတင်းပေးပို့ချက်တစ်ခုကြည့်ကြည့်အောင်ပါရင်ကျေးတဲ့ဆိုတဲ့မြမလူအဖွဲ့အစည်းမှာတက်ကြီးရွယ်အိုတွေအပေါ်လှစ်လျူရှူတာစွန့်ပစ်တာတွေဟာတိုးပွားလို့လာနေပါတယ်လူစီကားရနေရာတွေမှာအိုမင်းမစွမ်းဂီလာနာတက်ကြီးရွယ်အိုတွေတောင်းရန်စားတောက်နေတာဈေးပန်းကောင်းပေါ်တင်ပြီးမိမိရဲ့အသက်ရှင်ရက်တည်ရေးအတွက်ဖြည့်ရှင်းနေရတာစတဲ့မြင်ကွင်းတွေကိုအရင်ထက်ခက်စိတ်စိတ်တွေ့လာနေရပါတယ်2014ခုနှစ်တကောင်စင်းအရမြန်မာနိုင်ငံမှာအသက်65နှစ်အထက်တက်ကြီးရွယ်အို3000နီးပါးရှိပါတယ်မြန်မာနိုင်ငံရဲ့တက်ကြီးရွယ်အိုညွန်ကိန်းဟာ1983ခုနှစ်ကနေ2014ခုနှစ်အတွင်းမှာတိတိတတ်တာမြင့်တက်လာပါတယ်တနိုင်ငံလုံးအတိုင်းအတာနဲ့တက်ကြီးရွယ်အိုစောင့်ရှောက်ပေးနေတဲ့ကေဟာ82ခုရှိတဲ့အထက်အစိုးရကဖွင့်လှစ်ပေးထားတာကတော့နေပိုင်းဘိုးဘွားစောင့်ရှောက်ရေးကေဟာတစ်ခုတည်းသာရှိပါတယ်တက်ကြီးရွယ်အိုတွေကိုခွဲခြားဆက်ဆံတာစွန့်ပစ်တာတွေအဓိကအရင်းမြစ်ကတော့တိုင်းပြည်ရဲ့ဆင်းရဲမွတ်တိမှုပါပဲနိုင်ငံရဲ့ပြည်သူလူထုရဲ့စီးပွားရေးဆုပ်ယုပ်ကြဆင်းလာတာဟာတက်ကြီးရွယ်အိုတို့ရဲ့အသက်ရှင်ရည်တည်ကိုခက်ခဲစေပါတယ်လက်ရှိအစိုးရတဲ့လက်ထက်မှာတော့တက်ကြီးရွယ်အိုများဆိုင်ရာဥပဒေကြမ်းတစ်ခုကိုရေးဆွဲနိုင်ခဲ့ပါတယ်ဒါပေမဲ့လည်းဒီဥပဒေကြမ်းမှာချုံယွင်းချက်အားနည်းချက်တချို့ရှိနေတယ်လို့ဝေမျှမှုတွေကလည်းရှိနေပါတယ်မိဘဘိုးဘွားတွေကိုအမိုက်ပစ်တယ်လို့စွန့်ပစ်တဲ့သားသမီးတွေဆွေမျိုးသားချင်းတွေအတွက်ထိရောက်တဲ့ပြစ်မှုပြစ်ဒဏ်ကိုဥပဒေမှာထည့်သွင်းမထားတာကထောက်ပြစရာဖြစ်နေတာပါတက်ကြီးရွယ်အိုတွေအတွက်လူမှုကာကွယ်စောင့်ရှောက်ရေးလုပ်ငန်းတွေအဆင်သင့်မဖြစ်သေးတဲ့မြန်မာနိုင်ငံမှာစွန့်ပစ်ခံဘိုးဘွားတွေရဲ့အသက်ရှင်နေထိုင်ရည်တည်ရေးဟာခက်ခဲနေဦးမှာပဲဖြစ်ပါတယ်